Facebook ဆယ်လီအောင်ရွေးတွေကိုတတ်တဲ့မှုနဲ့ဖန်ဆီးခံထားရတဲ့သူ၃ကိုဖေဖော်ဝါရီလ၁ရက်နေ့ကချေဘန်ခရင်တရားရုံးမှာပထမဆုံးရုံးထုတ်ခဲ့ပါတယ်။ဒီအမှုကိုရသဇကြီးပုံမှန်၃ရက်နဲ့ဆွဲချက်တင်ထားပြီးလာမယ့်ဖေဖော်ဝါရီလ၆ရက်နေ့မှာစတင်စစ်ဆေးတော့မှာဖြစ်ပါတယ်။ဒီမှုမှာတရားလိုချင်းနေဖြစ်ရန်ကုန်ချေဘန်ခရင်ဥပဒေရုံးကလိုက်ပါဆောင်ရွက်ပေးမှာဖြစ်ပြီးတန်တွတ်အောင်ခေါ်သားကြီးနဲ့ပြည်ဖြိုးအောင်ခေါ်အောင်လေးတို့နှုတ်အတွက်ရှင်းနေတူကျော်စောအောင်ခေါ်ကျော်စောအတွက်ရှင်းနေတူကလိုက်ပါဆောင်ရွက်ပေးမှာဖြစ်ပါတယ်။ဒီမှုမှာတရားလိုပြတက်တဲ့22ဦးကိုစစ်ဆေးသွားမှာဖြစ်ပါတယ်။